အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာကျွန်တော်ပြောပြပေးမယ့်အကြောင်းကခုဒီ YouTube channel မှာကျွန်တော်တင်နေတဲ့ဒီ Microtik နဲ့ပတ်သက်တဲ့ lab တွေပေါ့နော်နောက်ထပ်တင်မဲ့ lab တွေကိုလိုက်ပြီးစမ်းဖို့အတွက်ကျွန်တော်လိုအပ်မဲ့ software လေးတွေပေါ့နော်အခုဆိုရင်ကျွန်တော် EV နဲ့တောက်လျှောက် EV နဲ့ပဲစမ်းသွားမှာဆိုတော့ EV လိုမယ်ပြီးလို့ရှိရင် EV ထဲမှာထည့်မဲ့ကျွန်တော်တို့ဒီ Microtik router တွေပြီးလို့ရှိရင် Windows 7 တွေကွန်ပျူတာတွေပေါ့နော်အဲ့ဒါတွေလိုမယ်အခုအဲ့ဒါတွေကိုကျွန်တော်တို့ဘယ်လို installation လုပ်ရမလဲဘယ်လိုထည့်ရမလဲဆိုတာကိုကျွန်တော်အသေးစိတ်အဆင့်ဆင့် step by step ပေါ့နော်ကျွန်တော်အဲ့ဒါလေးပြောပြပေးသွားမယ်ဘယ်လို့ဆိုကျွန်တော်တို့ EV ထည့်ဖို့အတွက်ကျွန်တော်တို့ VMware Workstation Pro လိုမယ်အဲ့တော့ကျွန်တော်တို့ VMware website တွေကိုသွားပြီးရင် download မှာကျွန်တော်တို့ခုကကျွန်တော်တို့ Windows မှာတင်ပါဆိုတော့ Windows မှာ download နေလိုက်မယ်သူကတော့account down လိုက်မယ်ပေါ့နော် account login ဝင်ရလိမ့်မယ်မရှိရင် account စောင့်လိုက်ပေါ့နော်ကျွန်တော်တို့ဒီ VMware Workstation ကိုကျွန်တော် download လုပ်ပြီးရင်ကျွန်တော် install လုပ်မယ်ဒါဆိုကျွန်တော်တို့ပြီးသွားပြီပေါ့နော်ဒီမှာ license နေရာမှာကျွန်တော်တို့ရှာကြည့်လိုက်မယ်ပေါ့နော် license key ထည့်ဖို့အတွက်ဒီထည့်ကကျွန်တော်license တစ်ခုကိုအရင်ဆုံးအစမ်းထည့်ကြည့်လိုက်မယ်โอเคရပါတယ်เนาะဆိုတော့ကျွန်တော်တို့ VMware ကိုဖွင့်ကြည့်မယ်โอเคဒါတော့ကျွန်တော်တို့ VMware ထည့်ပြီးသွားပြီပေါ့နော် VMware ထည့်ပြီးတော့ကျွန်တော်နောက်တစ်ဆင့်ကကျွန်တော်တို့ EV သွားတောင်းမယ်ပေါ့နော် EV NG download ဒီမှာကျွန်တော်တို့က free version တောင်းမယ်เนาะကျွန်တော်တို့ free EV community edition ဆိုတာလေးကိုဒီမှာ OVF file တောင်းမယ်ပေါ့เนาะဒီမှာ download မရဘူးโอเคဒါဆိုကျွန်တော်မီကာကနေတော့တောင်းမယ်အဲ့တော့ download ဆွဲနေပါတော့ကျွန်တော်ခဏစောင့်လိုက်မယ် file size ကကျွန်တော်တို့ 1GB ရှိတယ်ကျွန်တော်ဒီမှာပြီးသွားပြီပေါ့နော်ပြီးသွားရင်ကျွန်တော်download လုပ်ထားတဲ့ folder တွေကိုသွားလိုက်မယ်ကျွန်တော်ဒီ raw file နဲ့ဒီ folder တွေကိုကျွန်တော်တို့ပြင်ပါကျွန်တော် extract လုပ်လိုက်မယ်extract လုပ်ပြီးသွားပြီဒီမှာကျွန်တော်တို့ဒီမဲ့ EV community VM ဒီကောင်လေးကိုကျွန်တော်တို့ဖွင့်လိုက်မယ်ဒီမှာကျွန်တော်တို့သူကအခုဒီ virtual machine ကိုဘယ်နေရာမှာတင်ထားမလဲလို့မေးနေရပါတော့သူကတော့ဒီမှာ default ရသူကC တွေက documents တွေက virtual machine ဆိုတဲ့တော့မှာသူကတင်ထားမှာ
ကိုကအဲ့နေရာကိုမကြိုက်ဘူးဆိုလို့ရှိရင်တခြားနေရာကိုကိုပြန်ရွှေ့ပြီးတင်လို့ရတယ်ကျွန်တော်တို့ဒီမှာပဲတင်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ပြီးသွားပြီပေါ့နော် import လုပ်တာပြီးသွားပြီကျွန်တော်ဒီမှာ upgrade လုပ်လိုက်မယ်โอเคပြီးလို့ရှိရင်ဒီမှာသူက processor ကိုသူက4ပေးထားတယ်ဗျဒီဟာကိုကိုယ်ဆက်နဲ့ကိုင်းမဲ့ဟာကိုပြန်ပြောင်းပေးဖို့လိုတာပေါ့နော်ဥပမာဒီမှာဆိုရင်လည်း memory ကသူက 8GB ပေးထားတာပေါ့ကိုယ်ဆက်က 4GB ပဲရှိရဆိုရင် 2GB လောက်ပဲပေးပေါ့နော်တကယ်လို့ကိုယ်ဆက်က 8GB ရှိရဆိုရင် 4GB လောက်ပေးလိုက်ပေါ့ processor မှာကျွန်တော်တို့4ထိမသုံးချင်ဘူး2လောက်ပဲသုံးမှာဒါမှမဟုတ်ဆိုရင် hand တော့မှာဆိုလို့ပြီးသွားရင်ကျွန်တော်တို့နောက်တစ်ခုထည့်မှာကျွန်တော် NAND adapter နောက်တစ်ခုထပ်ထည့်မယ်ပေါ့နော်ခုကသူ bridge ထည့်ပေးထားတယ်ကျွန်တော်တို့ကနောက်ထပ် NAT adapter တစ်ခုထပ်ထည့်မယ်ဆိုတော့ NAND adapter ကိုရွေးမယ်ပြီးရင် finish ပြီးမှ NAT ရွေးပြီးသား okay ပြီးရင်ကျွန်တော်ဒီ virtual machine ကို power ဖွင့်လိုက်မယ်ပေါ့နော်ဒါဆိုရင်ဒီ EV က boot တက်နေပြီပေါ့နော်ကျွန်တော် boot တက်နေချိန်မှာကျွန်တော်နောက်တစ်ခုကျွန်တော်လုပ်မယ်ဘာလို့ဆိုကျွန်တော်တို့microtik router တွေထည့်မယ်ဆိုလို့ရှိရင်သူ့ရဲ့ image file လိုမယ်ပေါ့နော်အဲ့ image file ကိုကျွန်တော်တို့သွား down မယ် down ဖို့ကျွန်တော်တို့ microtik.com နဲ့မှာကျွန်တော်ဒီမှာ software ဆိုတာလေးရှိတယ် software ဆိုတဲ့ကိုသွားမယ်ပြီးရင်ဒီအောက်မှာလာရလားဒီအောက်ဆုံးမှာကျွန်တော်တို့ဒီမှာ raw disk image ဆိုတာလေးရှိတယ်ဒါလေးကိုကျွန်တော်တို့ဒီမှာ stable version ပေါ့နော် 6.74.1 ကိုကျွန်တော်တို့ down လိုက်မယ်ဟုတ်ပြီဒါဆိုရင် microtik image တစ်ခုရပြီပေါ့ဟုတ်ပြီဒီကောင်လေးရလာပြီဒီကောင်လေးကိုကျွန်တော်တို့ခဏ desktop ကိုခဏရွှေ့ထားလိုက်ပြီးရင်ကျွန်တော်နောက်တစ်ခုထောင်းမှာကကျွန်တော်တို့ဒီ Windows 7ပေါ့နော် Windows 7ဒီ EV တွေကိုထည့်ဖို့အတွက် Windows 7 image ကိုတောင်းမယ်ဒီဟာကကျွန်တော်ကို upload တင်ပေးထားတာပေါ့နော်ဒီ link မှာကျွန်တော်ပြီးရင် description ထဲမှာကျွန်တော်ထည့်ပေးထားလိုက်မယ်ဒီ link ကနေကျွန်တော်သွားတောင်းမယ်နားလေနော် IDM နဲ့ဘာလို့မတောင်းလာလဲမသိဘူး Okay သူကတော့ site က3K ကြီးလောက်ရှိတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ window image file လေးကို down လိုက်ပေါ့ဟုတ်ပြီကျွန်တော်VMware ကကျွန်တော်တို့ပွင့်နေပေါ့နော်ဒီမှာကျွန်တော်ကြည့်ကြည့်လိုက်ဒီမှာသူ့ရဲ့ IP ကကျွန်တော်တို့ 10.20.10.14 အဲ့ဒီ IP နဲ့ကျွန်တော်တို့ browser မှာဝင်မယ်ဆိုတော့ဒီဟာကြီးမလို့တော့ဖြတ်လိုက်တော့မယ် Okay 10.20.10.14
ဒါပဲကျွန်တော်တို့ EV တွေဝင်မဲ့ login page ကိုရောက်သွားပြီuser name မှာက admin password က EVA okay ကျွန်တော် EV ရောက်သွားပြီဆိုတော့ကျွန်တော် lab တစ်ခုအသစ်ဆောင်မယ်ပေါ့နော် lab okay name မှာကြိုက်ရပေးလို့ရတယ် testဒီမှာကျွန်တော်တို့ note တွေထည့်အောင်ပေါ့နော် microtik router တွေကျွန်တော်ခုမထည့်ရသေးဘူးဆိုတော့ဘာမှမရှိဘူးပေါ့နော် okay ဒါတွေကိုထည့်မယ်တော့ဒီမှာ download ကကျွန်တော်တို့ပြီးတော့ခဏလေးစောင့်လိုက်